မင်္ဂလာညချမ်းပါခင်ဗျာ။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစည်းအဝေးဌာနမှာ2022ခုနှစ်မတ်လ13ရက်နေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့ညနေ6နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးပူချိန်များမှာနေပြည်တော်နဲ့ရန်ကုန်မြို့တော်မှာ38ဒီဂရီဆဲဆီယက်100ဒီဂရီဖာရင်ဟိုက်ဆီနဲ့မန္တလေးမြို့မှာ47ဒီဂရီဆဲဆီယက်106ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲချိန်မိုးလေဝသဂျိုလူးမှဖမ်းယူရရှိတဲ့ပုံရဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာတိမ်အသက်တက်မှတိမ်တူထက်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှင်းငယ်မှတိမ်အသက်တက်ဖြစ်လို့နေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်အသက်တက်မှတိမ်တူထက်နေပြီးကျန်ဒေသတွေမှာတိမ်အနှင်းငယ်မှတိမ်အသက်တက်ဖြစ်လို့နေပါတယ်ဘင်္ဂလားပင်လယ်အော်ချိန်ဒီမှာဘင်္ဂလားပင်လယ်အော်အနောက်တောင်ပိုင်းမှာတိမ်အသက်တက်မှတိမ်တူထက်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနှင်းငယ်မှာတိမ်အသင့်တင့်ဖြစ်လို့နေပါတယ်။မြမပင်လယ်ပြင်မှာလည်းလိုင်းအနှင်းငယ်မှာလိုင်းအသင့်တင့်ရှိပါမယ်။လိုင်းအမြင့်မှာမြမကန်ရန်တစ်လျှောက်နဲ့ကန်းလွန်ပင်လယ်ပြင်တို့မှာ၄ပေမှ9ပေကန့်ရှိနေပါတယ်။မနက်ဖြန်မွန်တဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့တနင်္သာရီတိုင်းဒေသကြီးမှာနေရာကျကျနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတောင်ပိုင်းပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးတချုံရပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်တို့မှာတိမ်အထင်အထင်ဖြစ်တော့မှာပဲနေပြည်တော်နဲ့အနီးတစ်ဝိုက်တစ်ဝိုက်မနှက်ဖြန်မွန်တဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်အထင်အထင်ဖြစ်တော့မှာပဲအနေဆောင်ပူချိန်မှာ23ဒီဂရီဆဲဆီယက်83ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။ရန်ကုန်မြို့နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတဲ့ချုံရွာနေပါတယ်။အနေဆောင်ပူချိန်မှာ23ဒီဂရီဆဲဆီယက်83ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။မန္တလေးမြို့နဲ့အနီးတစ်ဝိုက်အတွက်မနှက်ဖြန်မွန်းတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာတိမ်အထင်အထင်ဖြစ်တော့မှာမယ်။အနေဆောင်ပူချိန်မှာ25ဒီဂရီဆဲဆီယက်89ဒီဂရီဖာရင်ဟိုက်ရှိနေပါတယ်။နောက်နေ့အတွက်ခံမှန်းချက်ကတော့တနင်္သာရီတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ကြားမိုးတချုံကျွာနေပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းသာကြပါစေခင်ဗျာ။